အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းအတုမရှိဖျားသခင်ကိုတော်တိုင်ခုနှစ်ဖျားသခင်သည်အရာခတ်သိမ်းအတွက်အသက်၏အရင်အမြစ်ဖြစ်သည်၁ယခုငါ၏နောက်ထပ်ဇာတ်ကြောင်းဖြစ်စဉ်ကိုစပြောမည်တစိမ့်လောက်ငြိမ်သက်စွာနားထောင်ပြီးငါဆိုလိုရင်းကိုသင်တို့နားလည်မလဲကြည့်ကြလော့ပုံဝိထုပြီးသောအခါသင်တို့အဘယ်မျှလောက်သင်ယူလေ့လာထားသည်ကိုကြည့်ဖို့သင်တို့ကိုမေးခွန်းတချို့မေးမည်ဤပုံဝိထုတဲကဇက်ကောင်များမှာကြီးမားသောတောင်ကြီးစမ်းချောင်းလေးလေချမ်းကြီးနှင့်အေယာမလှိုင်းလုံးကြီးတို့ဖြစ်ကြသည်ပုံဝိထုနှင့်ကြီးမားသောတောင်ကြီးစမ်းချောင်းလေးလေချမ်းကြီးနှင့်အေယာမလှိုင်းလုံးကြီးဟိုဒီကွေးကောက်စီးဆင်းနေသည့်စမ်းချောင်းလေးတစ်ခုရှိခဲ့ကာနောက်ဆုံးတွင်ကြီးမားသည့်တောင်ကြီး၏တောင်ခြေရင်းကိုရောက်ရှိလာခဲ့သည်တောင်ကြီးကစမ်းချောင်းလေး၏စီးချောင်းကိုကာစီးထားသည့်အတွက်စမ်းချောင်းကတောင်ကြီးကိုအားနည်းသည့်လေသံလေးနှင့်ကျေးဇူးပြုပြီးကျွန်ုပ်ကိုဖျက်သွားခွင့်ပြုပါသင်သည်ကျွန်ုပ်၏လမ်းခီးတွင်ရပ်နေပြီးကျွန်ုပ်ရှေ့ဆက်သွားရမည့်လမ်းကြောင်းကိုပိတ်ဆို့နေပါသည်ဟုပြောလိုက်သည်တောင်ကြီးကသင်အဘယ်စီသို့သွားမည်နည်းဟုပြန်မေးသည်စမ်းချောင်းလေးကကျွန်ုပ်သည်နားခိုရာအိမ်ကိုရှာဖွေနေသည်ဟုပြန်ဖြေသည်တောင်ကြီးကကောင်းပြီကျွန်ုပ်အပေါ်ကနေဆက်၍စီးဆင်းသွားပါဟုပြောလိုက်သည်သို့တော်လည်းစမ်းချောင်းငယ်လေးမှာအားနည်းလွန်းပြီးငယ်ရွယ်လွန်းသောကြောင့်ယင်းသည်ထိုကဲ့သို့ကြီးမားလွန်းလှသည့်တောင်ကြီးကိုကျော်ပြီးစီးဆင်းရန်မဖြစ်နိုင်ခဲ့ပေတောင်ကြီးကိုရင်ဆိုင်လျက်ဆက်ပြီးစီးဆင်းယုံသာတက်နိုင်တော့သည်အေချမ်းကြီးသည်တဲနှင့်အမိုက်တရိုက်တို့ကိုတည်ဆောင်ရင်းတောင်ကြီးရှိရာသို့တိုက်ခတ်လာခဲ့သည်လေကတောင်ကြီးအားကျွန်ုပ်ကိုတွားခွင့်ပေးဟုအော်ပြောသည်တောင်ကြီးကသင်အဘယ်စီသို့တွားမည်နည်းဟုမေးသည်လေကတောင်ကြီး၏အခြားတစ်ဖက်ကိုကျွန်ုပ်တွားလိုသည်ဟုပြန်၍အော်ပြောလိုက်သည်တောင်ကြီးကကောင်းပြီကျွန်ုပ်၏အလယ်မှဖောက်သွားနိုင်လျင်သင်သွားနိုင်သည်ဟုပြောလိုက်သည်လေချမ်းကြီးသည်ဤနီးဟိုနီးနှင့်တဟူဟူတိုက်ခတ်သည်သို့သောအဘယ်မျှတဲကြီးမဲကြီးတိုက်ခတ်တော်လဲတောင်၏အလယ်ကိုဖောက်မထွက်နိုင်ခဲ့ပါလေသည်ပင်ပန်းလာပြီးအနားယူဖို့ရက်တန့်ခဲ့ရကာတောင်ကြီး၏အခြားတစ်ဖက်တွင်လေပြေလေညင်းတစ်ခုစတင်တိုက်ခတ်လာပြီးထိုနေရာ၌ရှိသောလူတို့ကိုကျေနပ်စေခဲ့သည်ဤသည်မှာတောင်ကြီးကလူတို့ကိုနှုတ်ခွန်းဆက်သခြင်းပင်ဖြစ်သည်ပင်လယ်ကမ်းစပ်တွင်သမုဒ္ဒရာရေလိုင်းလေးသည်ကြောက်ဆောင်ကြောက်တုံးတို့ပြည့်နှက်သောတောင်ပြင်ကိုညင်ညင်သာသာပုတ်ခတ်ခဲ့သည်ရုတ်တရက်အေယာမလှိုင်းလုံးကြီးဖြစ်ပေါ်လာပြီးတောင်ကြီးစီသို့တဟုန်တို့ပြေးလာခဲ့သည်ဖဲဆန်းဟုအေယာမလှိုင်းလုံးကြီးကအော်ပြောသည်တောင်ကြီးကသင်အဘယ်စီကိုသွားမည်နည်းဟုမေးသည်လှိုင်းလုံးကြီးကပြေးဝင်လာသည်ကိုမရက်တတ်နိုင်ပဲကျွန်ုပ်သည်ကျွန်ုပ်၏နယ်မြေကိုတိုးချဲ့နေသည်ကျွန်ုပ်၏လက်များကိုဆန့်ထုတ်လိုသည်ဟုအော်ပြောသည်တောင်ကြီးကကောင်းပြီကျွန်ုပ်၏အထွတ်အထိပ်ကိုကျော်သွားနိုင်လျင်သင်ကိုကျွန်ုပ်သွားခွင့်ပြုမိပြောသည်လှိုင်းလုံးကြီးကခက်ခွာခွာနောက်ဆုတ်လိုက်ပြီးနောက်တစ်ချိန်တောင်ကြီးစီတလိမ့်လိမ့်တက်လာပြန်သည်သို့တော်လဲယင်းကညီမျှပင်စူးစားတောင်ကြီး၏အထွတ်အထိပ်ကိုမကျော်လွှားနိုင်ပေလှိုင်းလုံးမှာတဖြည်းဖြည်းနှင့်ပင်လယ်စီကိုသာပြန်လှိမ့်ဆင်းသွားနိုင်တော့သည်နှစ်များထောင်ချီကြာသည့်တိုင်စမ်းချောင်းလေးသည်တောင်ကြီးတစ်ဝိုက်တွင်ညင်သာစွာစီးခဲ့သည်တောင်ကြီး၏လမ်းကြောင်းများနောက်လိုက်ရင်းစမ်းချောင်းလေးသည်သူ့အိမ်ကိုပြန်ရောက်နိုင်ခဲ့ကာမြေတစင်းနှင့်ပူးပေါင်းပြီးထိုမှပင်လယ်ထဲကိုစီးဝင်ခဲ့သည်တောင်ကြီး၏ဂယုစိုက်မှုအောက်တွင်စမ်းချောင်းလေးသည်ဘယ်သောအခါမှလမ်းကြောင်းပြောင်းမသွားခဲ့ပါစမ်းချောင်းနှင့်တောင်တို့သည်အချင်းချင်းအားဖြည့်ပေးကြပြီးအချင်းချင်းမှီခိုကြသည်သူတို့သည်အချင်းချင်းခွန်အားပေးကာအချင်းချင်းခြေဖြတ်ကြပြီးအတူတကွရှင်တွဲနေထိုင်ကြသည်
နှစ်များထောင်ချီကြာသည့်တိုင်လေချမ်းကြီးမှာ၎င်း၏အကျင့်ဖြစ်သည့်အားလျော်စွာတဟူဟူတိုက်ခတ်ခဲ့သည်လေသည်မိမိ၏လေပြင်းများထဲတွင်သဲမုံများစွာကိုဝေဝဲတည်ဆောင်တိုက်ခတ်လာပြီးတောင်ကြီးစီသို့မကြာခဏအလဲလာဆဲပင်ဖြစ်သည်ယင်းသည်တောင်ကြီးကိုချိန်ချောက်တော်လဲတောင်၏အလဲကိုဘယ်သောအခါမှဖောက်မထွက်ခဲ့ပါလေနှင့်တောင်တို့သည်အချင်းချင်းအားဖြည့်ပြီးအချင်းချင်းမိခိုကြသည်သူတို့သည်အချင်းချင်းခွန်အားပေးပြီးအချင်းချင်းခြေဖြတ်ကာအတူတကွရှင်တွဲနေထိုင်ကြသည်နှစ်များထောင်ချီကြာသည့်တိုင်အေယာမလှိုင်းလုံးကြီးကလည်းညီသည့်အခါမျှအနားယူရန်ရက်တန့်မနေခဲ့ပဲ၎င်း၏နေမြေကိုအဆက်မပြတ်တိုးချဲ့နေကာမယမနာရှိသို့ခြိတက်နေခဲ့သည်၎င်းသည်မြည်ဟိမ့်ပြီးတောင်ကြီးကိုအကြိမ်ကြိမ်တဟုန်တိုးရိုက်ပုတ်တော်လဲတောင်ကြီးသည်တလက်မမျှပင်လုံးဝရွှေ့မသွားပါတောင်ကြီးကပင်လယ်ကိုစောင့်ကြည့်နေပြီးဤကဲ့သို့ဖြင့်ပင်လယ်ထဲမှတက်ရှိများမှပွားများလာပြီးရှင်သန်ခဲ့ကြသည်လိုင်းလုံးနှင့်တောင်တို့သည်အချင်းချင်းအားဖြည့်ကြပြီးအချင်းချင်းမိခိုကြသည်သူတို့သည်အချင်းချင်းခွန်အားပေးကြပြီးအချင်းချင်းခြေဖြတ်ကြကာအတူတကွရှင်တွဲနေထိုင်ကြသည်ပုံဝိထုမှာဤသို့အဆုံးသတ်သည်ဥစွာငါကိုပြောလောဤပုံဝိထုကမြည်သည့်အကြောင်းအရာဖြစ်သည်။ဆိုရလျင်ကြီးမားသောတောင်ကြီးစမ်းကြောင်းလေးလေချမ်းကြီးနှင့်အေယာမလှိုင်းလုံးကြီးတို့ပါသည်။စမ်းကြောင်းလေးနှင့်တောင်ကြီးပါသည့်ပထမစာပိုက်တွင်အဘယ်အရာဖြစ်ပျက်ခဲ့သနည်း။ငါသည်စမ်းကြောင်းနှင့်တောင်ကြီးအကြောင်းအဘယ်ကြောင့်ရွေးချယ်ပြောခဲ့သနည်း။တောင်ကြီး၏ဂယုဆိုင်မှုအောက်တွင်စမ်းကြောင်းသည်ဘယ်သောအခါမှလမ်းမပြောက်ပါသူတို့သည်အချင်းချင်းအားထားကြသည်တောင်ကစမ်းကြောင်းလေးကိုကာကွယ်ပေးသလောသို့မဟုတ်ပိတ်ဆို့သည်ဟုသင်တို့ပြောမိလောရှင်ကိုကာကွယ်ပေးပါသည်ထို့သောမဟုတ်လျင်ယင်းကိုပိတ်ဆို့သည်မဟုတ်လောတောင်နှင့်စမ်းကြောင်းသည်အချင်းချင်းဂယုတစိုက်ကြည့်နေကြသည်တောင်ကစမ်းကြောင်းကိုကာကွယ်ပေးတဲ့ကဲ့သို့ပိတ်လဲပိတ်ဆို့သည်ဟုပြောနိုင်သည်တောင်သည်စမ်းကြောင်းကမြစ်ထဲကိုစီးဝင်သွားရ၌ကာကွယ်ပေးတော်လဲစမ်းကြောင်းလေးအနေဖြင့်ရေလွှမ်းမိုးမှုများကိုဖြစ်ပေါ်စေပြီးလူသားများအတွက်ဘေးအန္တရာယ်ဖြစ်စေမိမိမိဘာသာစီးစင်းခြင်းမှတားဆီးပေးရန်ပိတ်ဆို့ပေသည်ဤသည်မှာစာဖိုက်၏ဆိုလိုသည့်အရာမဟုတ်လောစမ်းကြောင်းကိုကာကွယ်ပေးခြင်းနှင့်ပိတ်ဆို့ပေးခြင်းအပြင်တောင်ကြီးသည်လူတို့၏အသက်အိုးအိမ်များကိုကာကွယ်စောင့်ရှောက်ပေးလေသည်စမ်းကြောင်းလေးသည်တောင်ကြီးတွင်ညစ်နှစ်ပူးပေါင်းသွားပြီးနောက်ပင်လယ်ထဲသို့ဆက်၍စီးဝင်သွားသည်ဤသည်မှာစမ်းကြောင်း၏တည်ရှိခြင်းကိုထိန်းချုပ်သည့်စီးမြင့်ပင်မဟုတ်လောစမ်းကြောင်းလေးကညစ်နှစ်ပင်လယ်ထဲကိုပူးပေါင်းစီးဝင်နိုင်ရန်အတွက်မြည်သည့်အရာကအထောက်အကူပေးသည်။ယင်းကတောင်ကြီးဖြစ်သလောစမ်းကြောင်းသည်တောင်ကြီး၏ကာကွယ်စောင့်ရှောက်မှုနှင့်ပိတ်ဆို့ခြင်းကိုအားထားသည်ထို့သောဆိုလျှင်ဤသည်မှာအဓိကအချက်ဖြစ်သည်မဟုတ်လောဤအရာထဲတွင်ရေအတွက်တောင်များ၏အရေးပါမှုကိုသင်တွေ့ရသလောဖျားသခင်ကတောင်များကိုကြီးငယ်မရွေးဖန်ဆင်းရာတွင်သူ၏ရည်ရွယ်ချက်ရှိသလောရှိပါသည်စမ်းကြောင်းလေးနှင့်တောင်ကြီးသာလျင်ဖြစ်သည့်ဤစာပိုက်တို့လေးကငါတို့ကိုထိုအရာနှစ်ခုအားဖျားသခင်ဖန်ဆင်းခြင်း၏တန်ဖိုးနှင့်အရေးပါမှုကိုတွေ့မြင်စေသည်ယင်းက၎င်းတို့အပေါ်သူ၏အုပ်ချုပ်မှု၌ရှိသောဉာဏ်ပညာနှင့်ရည်ရွယ်ချက်ကိုလည်းငါတို့အားပြသသည်ထို့သောဖြစ်သည်မဟုတ်လောပုံဝိထု၏ဒုတိယအပိုက်ကမြည်သည့်အကြောင်းအရာနီလေချမ်းကြီးနှင့်တောင်ကြီးအကြောင်းဖြစ်သည်လေဆိုသည်မှာကောင်းသည့်အရာဟုတ်သလောဟုတ်ပါသည်တေချာပေါက်မဟုတ်ပေတခါတရံလေသည်အလွန်ပြင်းထန်ပြီးဘေးအန္တရာယ်ကိုဖြစ်ပွားစေတတ်သည်တင့်ကိုပြင်းထန်သောလေထဲတွင်ရက်ခိုင်းထားသည်ဆိုလျင်တင့်မည်သို့ခံစားရမည်နီလေဤပြင်းအားအပေါ်တွင်မူတည်သည်မဟုတ်လောယင်းသည်အဆင့်3သို့မဟုတ်လေးရှိသည့်လေဖြစ်ပါကခံနိုင်စရာဖြစ်မည်အများဆုံးအနေနှင့်လူတစ်ယောက်မျက်လုံးဖွင့်ထားဖို့အခက်တွေ့လောက်သည်သို့တော်လည်းလေသည်ပြင်းထန်လာပြီးလေစင်နှမောင်းဖြစ်လာခဲ့လျင်၎င်းကိုတင်ခံနိုင်မည်လောတင်ခံနိုင်မည်မဟုတ်ပေထို့ကြောင့်လူတို့အနေဖြင့်လေကအမြဲတမ်းကောင်းသည်သို့မဟုတ်
၎င်းကအမြဲတမ်းစိုးသည်ဟုပြောမည်ဆိုလျင်မှားသည်အဘယ်ကြောင့်ဆိုသောဤသည်မှာလေဤပြင်းအားအပေါ်မူတည်ခြင်းဖြစ်သည်ဤသို့ဆိုလျင်ဤနေရာတွင်တောင်ကြီးဤတာဝန်ကအဘယ်အရာနည်း၎င်းဤတာဝန်မှာလေကိုစစ်ချပေးရန်မဟုတ်လောတောင်ကလေချမ်းကြီးကိုမြည်သည့်အရာအဖြစ်လျှော့ချပေးသည်နီလေပြင်းညင်းလေးအဖြစ်ဤသို့ဆိုလျင်လူသားများနေထိုင်သည့်ပတ်ဝန်းကျင်တွင်လူအများစုကြုံတွေ့ခံစားရသည်ကလေပြင်းများလောလေပြေများလောလေပြေများဖြစ်သည်ဤသည်မှာတောင်များကိုဖန်ဆင်းရာ၌ဖျားသခင်၏ရည်ရွယ်ချက်များတဲ့ကတခုသူ၏ကြံရွယ်ချက်များတဲ့ကတခုပင်မဟုတ်သလောလူတို့သည်လေထဲတွင်သဲများအထိန်ကိုမဲ့စွာအတားအဆီးမရှိစစ်ချထားခြင်းမရှိတိုက်ခတ်သည့်ပတ်ဝန်းကျင်တစ်ခုတွင်နေထိုင်ရသည်ဆိုလျင်မြည်တို့ဖြစ်မည်နီလွင့်စင်နေသောသဲများနှင့်ကြောက်ခဲများပတ်ချဝိုင်းသည့်ကုန်းမြေတစ်ခုမှာလူနေ၍မရနိုင်မီမှာဖြစ်ကောင်းဖြစ်နိုင်သလောကြောက်ခဲများကလူတို့ကိုထိမှန်နိုင်ပြီးသဲများကသူတို့ကိုမျက်စိကန်းစေနိုင်သည်လေကလူတို့ကိုလေထဲသို့တည်သွားနိုင်သည်သို့မဟုတ်သူတို့၏ခြေများကိုတိမ်ကြုံတိုက်ခတ်သွားနိုင်လေသည်အိုးအိမ်များပျက်စီးနိုင်ပြီးဘေးအန္တရာယ်ပေါင်းစုံကျရောက်လာမည်တို့တိုင်လေချမ်းကြီး၏တည်ရှိမှု၌တန်ဖိုးရှိသလောလေကိုစိုးသည်ဟုငါပြောခဲ့သောကြောင့်၎င်း၌တန်ဖိုးမရှိပါဟုတဦးဦးကထင်ကောင်းထင်မိမည်ဖြစ်တော်လဲထို့သို့ဟုတ်သလောယင်းကလေညင်းလေးအဖြစ်ပြောင်းသွားသည့်အခါတန်ဖိုးမရှိသလောရာသီဥတုကပူအိုက်ဆူထိုင်းသောအခါသို့မဟုတ်မွန်းကျက်သောအခါလူတို့သည်မြည်သည်ကိုအလိုအပ်ဆုံးဖြစ်သည်။သူတို့ကိုပြန်လည်လန်းဆန်းစေဖို့နှင့်သူတို့၏အတွေးအမြင်ရှင်းစေဖို့သူတို့၏ဉာဏ်ကိုသွေးဖို့သူတို့၏စိတ်အခြေအနေကိုပြုပြင်ဖို့နှင့်တိုးတက်စေဖို့သူတို့အပေါ်လေနူအေးလေးညင်သာစွာတိုက်ခတ်ဖို့လိုအပ်သည်။ဤသို့ဆိုလျင်ဥပမာအနေဖြင့်သင်တို့အားလုံးသည်အခန်းတစ်ခန်းထဲတွင်လူအများကြီးနှင့်လေမွန်းကျက်လျက်ထိုင်ကြသည်ဆိုလျင်သင်တို့မြည်သည်ကိုအလိုအပ်ဆုံးဖြစ်မည်နီလေနုအေးလေးဖြစ်ပါသည်နောက်ကြည့်ပြီးညဉ့်ညမ်းသောလေရှိသည့်နေရာသို့သွားခြင်းကလူတဦး၏စဉ်းစားတွေးခေါ်မှုကိုနှေးကွေးစေနိုင်သည်သူ၏သွေးလည်ပတ်မှုကိုရော့ကျစေနိုင်ပြီးသူ၏စိတ်ကြည်လင်ပြတ်သားမှုကိုစုပ်ယုပ်စေနိုင်သည်သို့တော်လည်းလှုပ်ရှားမှုနှင့်လည်ပတ်မှုအနှဲငယ်ကလေထုကိုလန်းဆန်းလာစေပြီးလူတို့သည်လန်းဆန်းသောလေထဲတွင်တမှုထူးခြားစွာခံစားကြသည်စမ်းကြောင်းလေးဘေးအန္တရာယ်ဖြစ်စေနိုင်တော်လဲလေချမ်းကြီးကဘေးအန္တရာယ်ဖြစ်စေနိုင်တော်လဲထိုနေရာတွင်တောင်ကြီးရှိနေသည်၍ထိုအန္တရာယ်ကိုလူတို့အားအကျိုးပြုသည့်စွမ်းအားတစ်ခုအဖြစ်တောင်ကြီးကပြောင်းပေးလိမ့်မည်ထို့သို့ဖြစ်သည်မဟုတ်လောပုံဝိထု၏တတိယအပိုက်ကညီသည့်အကြောင်းအရာနီတောင်ကြီးနှင့်အေယာမလှိုင်းလုံးကြီးအကြောင်းပါတောင်ကြီးနှင့်အေယာမလှိုင်းလုံးကြီးဤစာပိုက်ကိုတောင်ကြီးမှပင်လယ်ကမ်းစပ်တွင်ပုံဖော်ထားသည်တောင်သမုဒ္ဒရာရေလှိုင်းလေးနှင့်အေယာမလှိုင်းလုံးကြီးတစ်ခုကိုငါတို့တွေ့ရသည်ဤဥပမာထဲတွင်လှိုင်းလုံးကြီးအတွက်တောင်ကြီးသည်မြည်သည့်အရာဖြစ်သည်အကာအကွယ်ပေးသူတဦးနှင့်အဟန့်အတားတစ်ခုဖြစ်သည်ယင်းကအကာအကွယ်ပေးသူအပြင်အဟန့်အတားတစ်ခုလည်းဖြစ်သည်အကာအကွယ်ပေးသူအနေဖြင့်၎င်းသည်ပင်လယ်ကိုပျောက်ကွယ်မသွားအောင်ထိန်းသိမ်းသည်သို့မှသာပင်လယ်ထဲ၌နေထိုင်သောသတ္တဝါများမှာမျိုးပွားပြီးရှင်သန်နိုင်လိမ့်မည်အဟန့်အတားအနေနှင့်တောင်ကြီးကပင်လယ်ရေကိုရေရှမ်းခြင်းနှင့်သဘာဝဘေးအန္တရာယ်ကိုဖြစ်ပေါ်စေခြင်းမှအန္တရာယ်ကိုဖြစ်စေပြီးလူတို့၏အိုးအိမ်များကိုဖျက်ဆီးခြင်းမှထိမ့်သိမ်းထားသည်ထို့ကြောင့်တောင်ကြီးသည်အဟန့်အတားလည်းဖြစ်သလိုအကာအကွယ်လည်းဖြစ်သည်ဟုငါတို့ပြောနိုင်သည်ဤဒီမှာတောင်ကြီးနှင့်စမ်းကြောင်းလေတောင်ကြီးနှင့်လေချမ်းကြီးတောင်ကြီးနှင့်အေယာမလှိုင်းလုံးကြီးတို့ကြားကဆက်နွယ်မှု၏အဓိပ္ပာယ်ဖြစ်သည်ဤဒီမှာသူတို့၏အချင်းချင်းခွန်အားပေးခြင်းနှင့်ခြေဖြတ်ခြင်းအပြင်သူတို့၏အတူရှင်တွဲနေထိုင်ခြင်းတို့၏အဓိပ္ပာယ်ဖြစ်သည်ဖျားသခင်ဖန်ဆင်းထားသည့်ဤအရာများသည်သူတို့၏တည်ရှိမှုတွင်စီးမြင်တစ်ခုနှင့်ဥပဒေသားတစ်ခုတို့၏အုပ်ချုပ်ခြင်းကိုခံရသည်ထို့ကြောင့်ဤပုံဝိထုထဲတွင်ဖျားသခင်၏
ညီသည့်လှုပ်ဆောင်ချက်များကိုသင်မြင်ခဲ့ရသည်။ဖယားသခင်သည်အရာခတ်သိမ်းကိုဖန်ဆင်းခဲ့ပြီးကတည်းက၎င်းတို့ကိုလစ်လျူရှုထားသလော။သူသည်စီးမြင်းများကိုဖန်နီးပေးခဲ့ပြီးအရာခတ်သိမ်းလေပတ်သည့်နီးလန်းများကိုပုံစံချခဲ့ပြီးနောက်မှသာ၎င်းတို့ကိုလစ်လျူရှုခဲ့လေသလော။ယင်းမှာဖြစ်ပျက်ခဲ့သည့်အရာလော မဟုတ်ပါ သို့ဆိုလျှင်မြည်သည့်အရာဖြစ်ပျက်ခဲ့သည်။ဖယားသခင်ကထိန်းချုပ်နေစေဖြစ်သည်။သူကရေလေနှင့်လှိုင်းလုံးများကိုထိန်းချုပ်ထားသည်။သူက၎င်းတို့ကိုတောင်းညံပြီးရှောက်ပြေးခွင့်မပြုတကဲ့သို့သူသည်၎င်းတို့ကိုအန္တရာယ်ဖြစ်စေခွင့်သို့မဟုတ်လူတို့နေထိုင်သည့်နေအိမ်များကိုဖျက်ဆီးခွင့်မပြုပါပေ။ဤအတွက်ကြောင့်သာလူတို့သည်ကုန်းမြေပေါ်တွင်ဆက်လက်နေထိုင်ကာမျိုးပွားပြီးရှင်သန်နိုင်ကြခြင်းဖြစ်သည်။ဤအရာကဖယားသခင်အရာခတ်သိမ်းကိုဖန်ဆင်းခဲ့စဉ်က၎င်းတို့၏ဖြစ်တည်မှုအတွက်စီးမြင်းများကိုသူကြိုတင်စီစဉ်ထားပြီးသားဖြစ်ကြောင်းဆိုလိုသည်။အရာတစ်ခုစီတိုင်းကိုဖယားသခင်ပြုလုပ်ခဲ့စဉ်က၎င်းကလူသားမျိုးနွယ်ကိုအကျိုးပြုစေရန်အတွက်တေချာအောင်လှုံ့ဆော်ခဲ့ပြီးယင်းမှာလူသားမျိုးနွယ်ကိုဒုက္ခမရောက်စေရန်သို့မဟုတ်သူတို့အားဘေးအန္တရာယ်မဖြစ်စေရန်အတွက်ဖယားသခင်ကယင်းအပေါ်ထိန်းချုပ်ခဲ့သည်။ယင်းမှာဖယားသခင်၏စီမံခန့်ခွဲမှုမဟုတ်ခဲ့လျင်ရေတို့သည်အထိန်အကွပ်မဲ့စီးကုန်မည်မဟုတ်လော။လေသည်လည်းအထိန်အချုပ်မဲ့တိုက်ခတ်ကုန်မည်မဟုတ်လော။ရေနှင့်လေတို့သည်စီးမြင်းများကိုလိုက်နာသလော။၎င်းတို့ကိုဖယားသခင်ကသာမစီမံခဲ့လျင်၎င်းတို့ကိုမြည်သည့်စီးမြင်းများကမှထိန်းချုပ်လိမ့်မည်မဟုတ်သည့်အပြင်လေထံမီရေများကထိမ့်မနိုင်သိမ့်မရဖြစ်ကာရေလွှမ်းမိုးမှုများကိုဖြစ်ပေါ်စေမည်အကယ်၍ရေလိုင်းကြီးသာတောင်ကြီးထက်ပို၍မြင့်မားသွားခဲ့လျင်ပင်လယ်သည်တည်ရှိနေနိုင်အောင်မည်လောတည်ရှိမနေနိုင်ပါတောင်ကြီးကလိုင်းလုံးကြီးတစ်မျှမမြင့်ပါကပင်လယ်မှာတည်ရှိမည်မဟုတ်သည့်အပြင်တောင်ကြီးကသူ၏တန်ဖိုးနှင့်အရေးပါမှုကိုဆုံးရှုံးရလိမ့်မည်ဤပုံဝိထုနှစ်ခုအတွင်း၌ဖယားသခင်၏ဉာဏ်ပညာကိုသင်တို့မြင်သလောဖယားသခင်သည်တည်ရှိသမျှအရာတိုင်းကိုဖန်ဆင်းခဲ့ပြီးသူသည်တည်ရှိသမျှအရာတိုင်း၏အချုပ်အခြာပင်ဖြစ်သည်သူသည်ထိုအရာအလုံးကိုစီမံခန့်ခွဲပြီးထိုအရာအလုံးကိုတတ်မှတ်ပြဋ္ဌာန်းထားသည့်အပြင်အရာခတ်သိမ်းတဲ့တွင်တည်ရှိသမျှအရာတိုင်း၏ပြောဆိုချက်နှင့်လှုပ်ဆောင်ချက်တိုင်းကိုမြင်တွေ့ပြီးစေ့စေ့ဆက်ဆက်ကြည့်ရှုစစ်ဆေးသည်ထိုနည်းတူဖယားသခင်သည်လူဘဝ၏နေရာအနှံ့ကိုမြင်တွေ့ပြီးစေ့စေ့ဆက်ဆက်ကြည့်ရှုစစ်ဆေးသည်ထို့ကြောင့်ဖယားသခင်သည်သူ၏ဖန်ဆင်းခြင်းထဲ၌တည်ရှိသည့်အရာတိုင်း၏အသေးစိတ်တစ်ခုစီကိုအရာတစ်ခုစီ၏လုပ်ငန်းတာဝန်၎င်း၏သဘာဝနှင့်ဆက်လက်ရှင်သန်မှုအတွက်၎င်း၏စီးမြင်းများမှနေ၍၎င်းအသက်၏အရေးပါမှုနှင့်၎င်းတည်ရှိမှု၏တန်ဖိုးတို့အထိအတွင်းကျကျသိရှိသည်ဤအရာအလုံးကိုဖယားသခင်ကအလုံးစုံသိရှိလေသည်ဖယားသခင်ကအရာခတ်သိမ်းကိုဖန်ဆင်းခဲ့သည်ဖြစ်၍သူ့အနေဖြင့်၎င်းတို့ကိုထိန်းချုပ်ထားသည့်စီးမြင်းများကိုလေ့လာဖို့လိုအပ်သည်ဟုသင်တို့ထင်သလောဖယားသခင်သည်၎င်းတို့ကိုလေ့လာဖို့နှင့်နားလည်ဖို့အတွက်လူအသိပညာသို့မဟုတ်သိပ္ပံပညာကိုသင်ယူရန်လိုအပ်သလောမလိုအပ်ပါဖယားသခင်ကဲ့သို့အရာခတ်သိမ်းကိုနားလည်ရန်အတွက်တညာနှင့်အသိပညာတို့ဖြင့်ပြည့်စုံသောသူလူသားမျိုးနွယ်ထဲတွင်တဦးတစ်ယောက်ရှိသလောမရှိသည်မဟုတ်လောအရာခတ်သိမ်းရှင်သန်ကြီးထွားသည့်စီးမြင်းများကိုအမှန်တကယ်နားလည်သည့်နက္ခတ္တဗေဒပညာရှင်များသို့မဟုတ်ဇီဝဗေဒပညာရှင်များတဦးရှိသလောအရာတစ်ခုစီတိုင်းတည်ရှိနေမှု၏တန်ဖိုးကိုသူတို့အမှန်တကယ်နားလည်နိုင်သလောသူတို့နားမလည်နိုင်ပါဤဒီမှာအဘယ်ကြောင့်ဆိုသောအရာခတ်သိမ်းကိုဖယားသခင်ကဖန်ဆင်းခဲ့သည်ဖြစ်၍လူသားမျိုးနွယ်သည်ဤအသိပညာကိုအဘယ်မျှလောက်နက်နက်ရှိုင်းရှိုင်းလေ့လာသည်ဖြစ်စေသို့မဟုတ်၎င်းကိုလေ့လာဖို့သူတို့အဘယ်မျှလောက်ကြိုးပမ်းသည်ဖြစ်စေသူတို့သည်အရာခတ်သိမ်းအားဖယားသခင်ဖန်ဆင်းခြင်း၏ရည်ရွယ်ချက်သို့မဟုတ်လျှို့ဝှက်နက်နဲမှုကိုညီသည့်အခါမှဉာဏ်မိနိုင်လိမ့်မည်မဟုတ်ပါယင်းကထို့သို့ဖြစ်သည်မဟုတ်လောဤသို့ဆိုလျင်ယင်းအထိ
ငါတို့၏ဆွေးနွေးချက်မှနေ၍ဖျားသခင်သည်အရာခတ်သိမ်းအတွက်အသက်၏အရင်းအမြစ်ဖြစ်သည်ဟုသည်စကားရက်၏စစ်မှန်သောအဓိပ္ပာယ်အားတစိတ်တဒေသနားလည်မှုကိုရရှိပြီဟုသင်တို့ခံစားရသလော ခံစားရပါသည် ငါသည်ဖျားသခင်သည်အရာခတ်သိမ်းအတွက်အသက်၏အရင်းအမြစ်ဖြစ်သည်ဟုသည်ဤအကြောင်းအရာကိုဆွေးနွေးသောအခါလူများစွာကဖျားသခင်သည်တမန်တရားဖြစ်ပြီးဖျားသခင်သည်ငါတို့ကိုထောက်ပံ့ရန်သူ၏နှုတ်ကပတ်တော်ကိုအသုံးပြုသည်ဟုသောနောက်ထပ်စကားရက်ကိုချက်ချင်းတွေးမိကြပြီအကြောင်းအရာ၏အဓိပ္ပာယ်အဆင့်ကိုကျော်လွန်၍ဘာမျှမတွေးမိကြမည်ကိုငါသိသည်လူဘဝအပေါ်ဖျားသခင်၏ထောက်ပံ့ပေးခြင်းနေ့စဉ်အစားအသောက်နှင့်နေ့စဉ်လိုအပ်ချက်တို့အားထောက်ပံ့ပေးခြင်းသည်လူအတွက်ဖျားသခင်၏ကျွေးမွေးစောင့်ရှောက်ခြင်းအဖြစ်လက်ခံ၍မရဟုပင်တချို့ကထင်မိကြမည်ဤသို့ယူဆသောသူအချို့ရှိကြသည်မဟုတ်လောတို့တိုင်လူသားမျိုးနွယ်သည်ဖြစ်တည်ဖို့နှင့်ပုံမှန်အသက်ရှင်ဖြစ်တည်နေနိုင်ဖို့အတွက်ဖျားသခင်၏ရည်ရွယ်ချက်မှာသူ၏ဖန်ဆင်းခြင်း၌ထင်ရှားပေါ်လွင်သည်မဟုတ်လောဖျားသခင်သည်လူတို့နေထိုင်သည့်ပတ်ဝန်းကျင်ကိုထိမ့်သိမ်းပေးပြီးသူတို့၏ဆက်လက်ရှင်သန်ရေးအတွက်လူသားမျိုးနွယ်လိုအပ်သည့်အရာများအားလုံးကိုသူကထောက်ပံ့ပေးသည်ထို့ပြင်သူသည်အရာခတ်သိမ်းအပေါ်အချုပ်အခြာအာဏာကိုစီမံခန့်ခွဲပြီးဆွဲကင်ထားသည်ဤအရာအားလုံးကလူသားမျိုးနွယ်ကိုနေထိုင်ရန်ရှင်သန်ရန်နှင့်ပုံမှန်မျိုးပွားရန်အခွင့်ပေးထားသည်ယင်းမှာဖျားသခင်ကဖန်ဆင်းခြင်းအားလုံးနှင့်လူသားမျိုးနွယ်ကိုထောက်ပံ့ပေးသည့်နည်းလမ်းပင်ဖြစ်သည်ဤအရာများကိုလူတို့ကမှတ်မိဖို့နှင့်နားလည်ဖို့လိုအပ်သည်ဟူသည်မှာမမှန်ကန်သလောတချို့ကဤအကြောင်းအရာမှာစစ်မှန်သောဖျားသခင်ကိုယ်တော်တိုင်အကြောင်းဖြစ်သည်ကျွန်ုပ်တို့၏အသိပညာနှင့်အလွန်ဝေးကွာလွန်ပြီးကျွန်ုပ်တို့သည်ဤအရာကိုမသိကြပါအဘယ်ကြောင့်ဆိုသောကျွန်ုပ်တို့သည်မုံအားဖြင့်သာအသက်မရှင်ထိုအစားဖျားသခင်၏နှုတ်ကပတ်တော်အားဖြင့်အသက်ရှင်သည်ဟုပြောကောင်းပြောကြမည်ဤနားလေခြင်းကမှန်ကန်သလော မမှန်ကန်ပါ ယင်းကအဘဲကြောင့်မမှန်ကန်သနည်းဖျားသခင်ပြောထားသည့်အရာများအပေါ်သင်၌သာအသိပညာရှိပါကဖျားသခင်အပေါ်ပြည့်စုံသောနားလေခြင်းသင်တို့ရရှိနိုင်မည်လောသင်သည်ဖျားသခင်၏အလုပ်ကိုလက်ခံပြီးဖျားသခင်၏တရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းကိုသာလက်ခံသည်ဆိုလျင်သင်၌ဖျားသခင်အပေါ်ပြည့်စုံသောနားလေခြင်းရှိနိုင်မည်လောသင်သည်ဖျားသခင်စိတ်သဘောထား၏အစိတ်အပိုင်းလေးတစ်ခုဖျားသခင်အခွင့်အာဏာ၏အစိတ်အပိုင်းလေးတစ်ခုကိုသိသည်ဆိုလျင်ဖျားသခင်အားနားလေခြင်းကိုရရှိဖို့လုံလောက်ပြီဟုယင်းကိုယူဆမည်လော မယူဆပါ ဖျားသခင်၏လှုပ်ဆောင်ချက်များသည်အရာခတ်သိမ်းအားသူ၏ဖန်ဆင်းခြင်းနှင့်အစာပြုပြီးယနေ့၎င်းတို့ဆက်လက်၍သွားနေသည်ဖျားသခင်၏လှုပ်ဆောင်ချက်များမှာအမြဲတမ်းအချိန်မရွေးပေါ်လွင်ထင်ရှားနေကြသည်အကယ်၍လူတဦးသည်ဖျားသခင်ကလူတစ်ဖွဲ့ကိုသူတို့အပေါ်သူ၏အမှုကိုပြုလုပ်ရန်နှင့်ကယ်တင်ရန်အတွက်သူရွေးချယ်ပြီးဖြစ်သောကြောင့်သာဖျားသခင်တည်ရှိသည်ဟု၍၎င်းသူ၏အချုပ်အခြာအာဏာသူ၏အဆင့်အတန်းသို့မဟုတ်သူ၏လှုပ်ဆောင်ချက်များအခြားမည်သည့်အရာကမျှဖျားသခင်နှင့်မဆက်ဆိုင်ဟု၍၎င်းယုံကြည်သည်ဆိုလျင်သူ့ကိုဖျားသခင်အပေါ်စစ်မှန်သောတည်နာလေခြင်းရှိသည်ဟုယူဆနိုင်သလောဤအမိခံဖျားသခင်အားတည်နာလေခြင်းရှိသောလူတို့၌တစ်ဖက်သက်ဆန်သောနားလေခြင်းသာရှိကြပြီးယင်းအားဖြင့်ဖျားသခင်၏လှုပ်ဆောင်ချက်များကိုလူအုပ်စုတစုအတွက်ကန့်သက်ထားကြသည်ဤသည်မှာဖျားသခင်အပေါ်စစ်မှန်သောတည်နာလေခြင်းဟုတ်သလောဤတည်နာလေခြင်းမျိုးရှိသည့်လူတို့သည်အရာခတ်သိမ်းအားဖျားသခင်၏ဖန်ဆင်းခြင်းနှင့်၎င်းတို့အပေါ်သူ၏အချုပ်အခြာအာဏာကိုညှင်းပယ်နေကြသည်မဟုတ်သလောလူတချို့ကဤအချက်ကိုအာယုံမဆိုင်လိုကြပဲထို့အစားအရာခတ်သိမ်းအပေါ်ဖျားသခင်၏အချုပ်အခြာအာဏာကိုကျွန်ုပ်မမြင်ရပါဤထင်မြင်ချက်ကအလွန်ခြားနားလွန်ပြီးကျွန်ုပ်၎င်းကိုနားလည်ဖို့အရေးမဆိုင်ပါဖျားသခင်ကသူလှုပ်ချင်ရာကိုလှုပ်ပြီး
ကျွန်ုပ်နှင့်မသက်ဆိုင်ပါကျွန်ုပ်သည်ဖျားသခင်၏ကယ်တင်ခြင်းခံရပြီးစုံလင်စေခြင်းခံရနိုင်ဖို့အလို့ငါဖျားသခင်၏ဦးဆောင်မှုနှင့်သူ၏နှုတ်ကပတ်တော်ကိုသာလက်ခံသည်အခြားမည်သည့်အရာမျှကျွန်ုပ်အတွက်အရေးမကြီးပါအရာခသိန်းကိုဖျားသခင်ဖန်ဆင်းခဲ့သည့်အချိန်တွင်သူပြဋ္ဌာန်းခဲ့သည့်စီးမြင်များဖြစ်စေအရာခသိန်းနှင့်လူသားမျိုးနွယ်ကိုကျွေးမွေးစောင့်ရှောက်ရန်သူပြုလုပ်သည့်အရာဖြစ်စေကျွန်ုပ်နှင့်မသက်ဆိုင်ပါဟုသူတို့ကိုသူတို့စဉ်းစားကြသည်ဤသည်မှာအဘယ်သို့သောစကားမျိုးဖြစ်သနည်းဤသည်မှာပုံကန်ခြင်း၏လုပ်ရက်တစ်ခုမဟုတ်လောသင်တို့ထဲတွင်ဤကဲ့သို့သောနားလည်ခြင်းရှိသောသူတဦးဦးရှိသလောသင်တို့ထိုသို့မပြောဘဲနှင့်ပင်ဤနေရာ၌ရှိသည့်များစွာသောသင်တို့ကပြောကြသည်ကိုငါသိသည်ဤကဲ့သို့စာအုပ်ကြီးသမားသည်အရာရာကိုသူတို့၏ကိုယ်ပိုင်ဝိညာဉ်ရေးရှုထောင့်မှကြည်ကြသည်သူတို့ကဖျားသခင်ကိုတမန်ကျမ်းစာထဲတွင်သာကန့်သက်ခြင်းသည်ဖျားသခင်ကိုသူပြောထားခဲ့သည့်စကားလုံးများကိုရေးသားထားသည့်စာအရှိအတိုင်းသာနားလည်ခြင်းဖြင့်ကန့်သက်ခြင်းသည်သူတို့သည်ဖျားသခင်ကိုပို၍တည်လိုခြင်းမရှိကြသည့်အပြင်သူတို့သည်ဖျားသခင်ကိုအခြားအရာများပြုလုပ်ခြင်းအပြင်သူ၏အာယုံကိုမထွေပြားစေခြင်းကြပါဤတွေးခေါ်ခြင်းမျိုးသည်ကလေးဆန်ပြီးယင်းကအလွန်အမင်းဘာသာရေးလဲဆန်သည်ဤအမြင်များကိုလက်ကင်ထားသည့်လူတို့ကဖျားသခင်ကိုသိနိုင်သလောသူတို့အနေဖြင့်ဖျားသခင်ကိုသိဖို့အလွန်ခက်ခဲလိမ့်မည်ယနေ့ငါသည်ပုံဝိတ္ထုနှစ်ခုကိုပြောပြီးတစ်ခုစီကခြားနာသောကဏ္ဍကိုလိမ့်မူသည်၎င်းတို့နှင့်ထိတွေ့ပြီးသည့်နောက်သင်တို့ကအကြောင်းအရာများကနည်းနည်းသည်သို့မဟုတ်အနှဲငယ်စိတ်ဒဇသဘောဆန်ပြီးသဘောပေါက်နားလည်ဖို့ခက်သည်ဟုခံစားကောင်းခံစားရနိုင်သည်၎င်းတို့ကိုဖျားသခင်၏လှုပ်ဆောင်ချက်များနှင့်ဖျားသခင်ကိုယ်တိုင်နှင့်ဆက်ကြည့်ရန်ခက်ခဲပေလိမ့်မည်သို့တော်လည်းဖျားသခင်၏လှုပ်ဆောင်ချက်များအားလုံးနှင့်ဖန်ဆင်းခြင်းအတွင်းနှင့်လူသားမျိုးနွယ်အကြားတွင်သူပြုလုပ်ပေးခဲ့သည့်အရာအားလုံးကိုဖျားသခင်ကိုတည်နာလေဖို့ကြိုးစားသူတိုင်းရှင်းရှင်းလင်းလင်းတိတိကျကျသိသင့်သည်ဤအသည့်ကဖျားသခင်၏အမှန်တကယ်တည်ရှိခြင်းကိုသင်ယုံကြည်ရာ၌အာမခံချက်ကိုပေးလိမ့်မည်ယင်းကသင်အားဖျားသခင်၏ဉာဏ်ပညာသူ၏တကိုးနှင့်အရာခသိန်းကိုသူကြိုတင်စီမံထားသည့်ပုံစံအပေါ်တိကျသောတည်နာလေခြင်းကိုလည်းပေးလိမ့်မည်ယင်းကသင်အားဖျားသခင်၏အမှန်တကယ်တည်ရှိခြင်းကိုရှင်းရှင်းလင်းလင်းစိတ်ကူးရဖို့နှင့်သူ၏တည်ရှိခြင်းသည်စိတ်ကူးရင်မဟုတ်ဒဏ္ဍာရီမဟုတ်မရေမရမဟုတ်သဘောတရားမျှသာမဟုတ်သည့်အပြင်ဝိညာဉ်ရေးရာနှစ်သိမ့်မှုလုံးဝမဟုတ်ဘဲအမှန်တကယ်တည်ရှိခြင်းဖြစ်ကြောင်းကိုသိဖို့အခွင့်ပေးလိမ့်မည်ထို့အပြင်ယင်းကဖျားသခင်သည်ဖန်ဆင်းခြင်းအလုံးနှင့်လူသားမျိုးနွယ်တို့အားအမြဲတမ်းထောက်ပံ့ပေးသည်ကိုလူတို့အားသိခွင့်ပေးသည်ဖျားသခင်ကဤအရာကိုသူ၏ကိုယ်ပိုင်နည်းလမ်းနှင့်သူ၏ကိုယ်ပိုင်စည်းချက်အတိုင်းပြုလုပ်သည်ထို့ကြောင့်၎င်းသည်ဖျားသခင်ကအရာခတ်သိမ်းကိုဖန်ဆင်းခဲ့ပြီးသူ၏ကြိုတင်ပြဋ္ဌာန်းချက်အောက်တွင်သူတို့၏ခွဲဝေပေးထားသည့်အလုပ်တာဝန်များကိုဆောင်ရွက်ရန်သူတို့၏တာဝန်ဝတ္တရားများကိုကျေပွန်အောင်ဆောင်ရွက်ကြရန်နှင့်သူတို့၏ကိုယ်ပိုင်အခန်းကဏ္ဍများကိုထမ်းဆောင်ရန်အတွက်သူတို့တဦးချင်းစီကတက်နိုင်သောစည်းမျဉ်းများကိုပေးထားသောကြောင့်ဖြစ်သည်သူ၏ကြိုတင်ပြဋ္ဌာန်းချက်အောက်တွင်အရာတစ်ခုစီကလူသားမျိုးနွယ်အတွက်နှင့်လူသားများနေထိုင်သည့်နေရာနှင့်ပတ်ဝန်းကျင်အတွက်အစီခံရာ၌မိမိ၏ကိုယ်ပိုင်အသုံးဝင်မှုရှိကြလေသည်အကယ်၍ဖျားသခင်ကထိုကဲ့သို့ပြုလုပ်မထားခဲ့ပဲလူသားမျိုးနွယ်နေထိုင်ရန်ထိုကဲ့သို့သောပတ်ဝန်းကျင်မရှိခဲ့ပါကလူသားမျိုးနွယ်အတွက်ဖျားသခင်အပေါ်ယုံကြည်ခြင်းသို့မဟုတ်သူ့နောက်လိုက်ခြင်းတို့ကဖြစ်နိုင်မည်မဟုတ်ပါ၎င်းတို့အားလုံးသည်အနှစ်သာရမဲ့သောပြောဆိုခြင်းသဘောမျှသာတက်ရောက်မည်၎င်းကထို့သို့ပင်မဟုတ်လောကြီးမားသည့်တောင်ကြီးနှင့်စမ်းချောင်းလေးပုံဝတ္ထုကိုနောက်တစ်ခေါက်ကြည့်ကြပါစို့တောင်ကြီး၏အသုံးဝင်ပုံကအဘယ်နည်းတက်ရှိတတ္တဝါများမှာတောင်ကြီးပေါ်တွင်ရှင်သန်ကြသည့်အတွက်တောင်ကြီး၏တည်ရှိမှုတွင်ပင်ကိုတန်ဖိုးရှိသည်တောင်ကြီးကစမ်းချောင်းလေးကိုသူစီးဆင်းလိုသည့်အတိုင်းစီးဆင်းသွားပြီးလူတို့အတွက်ဘေးအန္တရာယ်ကိုတည်ဆောင်မသွားအောင်လဲတားဆီးပိတ်ဆို့သည်ယင်းကထို့သို့မဟုတ်လော
တောင်ကြီးကသူ့ကိုယ်ပိုင်ဖြစ်တည်သည့်နီလန်းအတိုင်းတည်ရှိနေကတောင်ပေါ်တွင်ရှိသည့်တစ်ပင်များမြက်ပင်များနှင့်အခြားပင်များနှင့်တရိษံများအားလုံးကဲ့သို့သောမရေမတွက်နိုင်သည့်တက်ရှိတတဝါများကိုထိုအပေါ်တွင်ရှင်သန်ကြီးထွားခွင့်ပေးသည်ယင်းကစမ်းချောင်းလေး၏စီးစင်းရာလမ်းကြောင်းကိုညွှန်ပြပေးသည်တောင်ကြီးကစမ်းချောင်းထဲကရေများကိုစုဆောင်းပြီးသူတို့ကိုပင်ကြေတဝိုက်တွင်တဘာဝကြကြစီးစင်းဖို့လမ်းပြပေးကထိုနေရာမှမြစ်ထဲနှင့်နောက်ဆုံးတွင်ပင်လယ်ထဲသို့စီးဝင်စေမည်ဖြစ်သည်ဤစီးမြင့်များမှာတဘာဝအတိုင်းပေါ်ပေါက်ခဲ့ခြင်းမဟုတ်ပဲအထူးသဖြင့်ဖန်ဆင်းခြင်းအချိန်တွင်ဖျားသခင်ကနေရာတကျထားရှိခဲ့ခြင်းဖြစ်သည်တောင်ကြီးနှင့်လေချမ်းကြီးဆိုလျင်တောင်ကြီးကလည်းလေကိုလိုအပ်သည်တောင်ပေါ်တွင်နေထိုင်သည့်သက်ရှိသက်တော်ဝါများကိုကျင်နာစွာထိတွေ့ဖို့တောင်ကလေကိုလိုအပ်တဲ့ကဲ့သို့တစ်ချိန်တည်းတွင်လေချမ်းကြီးကလက်လွတ်စပယ်မတိုက်ခတ်ဖို့ရန်အတွက်ရင်းဤပြင်းအားကိုကန့်သက်ထားလေသည်ဤစည်းမြင့်ကတောင်ကြီးဤတာဝန်ကိုအတိုင်းအတာတစ်ခုထိပုံဖော်သည်ထို့သောဆိုလျင်တောင်ကြီးဤတာဝန်နှင့်သက်ဆိုင်သည့်ဤစည်းမြင့်မှာသူ့ဘာသာပုံစံပေါ်လာခဲ့ခြင်းလော မဟုတ်ပါ ယင်းကိုဖျားသခင်ကဖန်တီးခဲ့ခြင်းဖြစ်သည်တောင်ကြီးတွင်သူ့တာဝန်ရှိသလိုလေချမ်းကြီးတွင်လည်းသူ့တာဝန်ရှိသည်ယခုတောင်ကြီးနှင့်အေယာမလှိုင်းလုံးကြီးအကြောင်းကိုသွားကြစို့တောင်ကြီးသာမရှိလျင်ရေသည်စီးဆင်းဖို့ဥတီယာကိုသူ့ဘာသာရှာတွေ့မည်လော ရှာတွေ့မည်မဟုတ်ပါ ခြေရှမ်းသွားမည်တောင်ကြီး၌တောင်အနေနှင့်သူ့ကိုယ်ပိုင်တည်ရှိမှုဆိုင်ရာတန်ဖိုးရှိပြီးပင်လယ်ကလည်းပင်လယ်အနေနှင့်သူ့ကိုယ်ပိုင်တည်ရှိမှုဆိုင်ရာတန်ဖိုးရှိသည်သို့တော်လည်းသူတို့အတူတကွပုံမှန်တည်ရှိနေနိုင်ပြီးတဦးနှင့်တဦးမနှောက်ယှက်သည့်အခြေအနေများအောက်တွင်သူတို့သည်လည်းတဦးနှင့်တဦးကန့်သက်ပိတ်ပင်ထားကြသည်တောင်ကြီးကပင်လယ်ကိုကန့်သက်ပိတ်ပင်သည့်အတွက်ရေမကြီးတော့ပါထို့သောဖြင့်လူတို့၏အိုးအိမ်များကိုကာကွယ်ပေးခြင်းနှင့်ပင်လယ်ကိုကန့်သက်ပိတ်ပင်ခြင်းကလည်း၎င်းကိုပင်လယ်ထဲတွင်နေထိုင်ကြသည့်တက်ရှိသက်တော်ဝါများကိုပြုစုပြိုးထောင်ရန်လည်းအခွင့်ပေးသည်ဤရှုခင်းကသူ့ဘာသာရုပ်လုံးပေါ်လာခဲ့သလော မဟုတ်ပါ ၎င်းကိုလည်းဖျားသခင်ဖန်တီးခဲ့သည်ဖျားသခင်ကအရာခတ်သိမ်းကိုဖန်ဆင်းခဲ့သည့်အချိန်တွင်တောင်ကမြည်သည့်နေရာတွင်ရှိမည်စမ်းချောင်းကမြည်သည့်နေရာတွင်စီးဆင်းမည်လေချမ်းကြီးကမြည်သည့်အရက်မှစတင်တိုက်ခတ်ပြီးနောက်မြည်သည့်အရက်ကိုသွားမည်ထို့ပြင်အေယာမလှိုင်းလုံးကြီးများမြည်များလောက်ထိမြင့်တက်သင့်သည်ဟူသည်တို့ကိုသူကကြိုတင်ပြဋ္ဌာန်းပြီးသားဖြစ်သည်ကိုဤပုံရိပ်မှငါတို့မြင်ရလေသည်ဤအရာများအားလုံးတွင်ဖျားသခင်၏ရည်မှန်းချက်များနှင့်ရည်ရွယ်ချက်တို့ပါဝင်ပြီးလျှင်ယင်းတို့မှာဖျားသခင်၏လှုပ်ဆောင်ချက်များဖြစ်သည်ဖျားသခင်၏လှုပ်ဆောင်ချက်များမှာအရာခတ်သိမ်း၌ပါရှိသည်ကိုသင်တို့ယခုမြင်နိုင်ပြီလော မြင်နိုင်ပါပြီ ပြီ